စီဗလကဆာယောလေတာဒေါပလညာလောစက်တော်နရီဝေနေကဆာယောဖုံဖုခွာကဆာယောဘခုထယေအဒေါ်တေဝေဘခလာနမီကဆာယောအဖိုးတကနပါကဆာယောတကနေပါလူပါပွင်နာအေနာဒေါ်သဒေါ်နာအိုပူနာကခုကီယာနာကွာထွဲနာထဲလေအခုသာတကလေးတဲနပါကဆာယောတကဤအမေပတကလည်းအတာအေနီဥဒအထူအယုအတာအေနီဥဒအတာဒေါ်သဒေါ်ဒေါ်အတာအက်ဒူလာအဖော်လန်ဥဒတာပူဖလေဥဒတာမတ်ဆာတကလေးတဲတာကြီးပဲဒီပါနေရဲ့တော့တဲဝဲတာကြီးလည်းတဘာထွန်နေမိပဲနာဘွားတကလည်းမူအုပ်ဖလေတော့လေတီဒေါ်တာတော့ကဲတော့ဝယွာဖို့တကဆစနေလီဆစစ်တဲဝဲတာဥဝဲတော့အပအသူမူဝမူလကွာထွေအော်နေလောကဲဘုကတဲဝဲတာယွာအဖို့တကကဲသာသမှုတဖလလာအစုကေနာကြီးကဆိုင်ရှုခွေလာအနာဟူဂျွာဂလူထာတာမီတာတော်ဝီတော်ဟီနေဝေဒာတာနာဟေခေါပလတာနာဟူဒအော်လဝလက်တာခုနာဝလကဆိုင်ရှုခွေမီအတာကြီးခေါကြီးကဆာလာအန်ဒိုနီမဝဖိုလဝီလော်ကီတော်ဟီနေဝေဒာတာဆိုင်ရှုခွေအဒိုအတဲလခုလခူတာတော်ဆိုင်ရှုခလေတာဘလလောတာလက်တီကလာတာဒိုဘလတာလက်တီဒေါ်ရဆတဲ့ခုဒေါ်ဆိုင်ရှုခရီလက်တီကလာလာတာအဒိုတဲလက်ဆိုင်ရှုခရီအဝဲတာမတေဝဲနေတဲ့လက်တာဆုတနာဝဲနေယွာဖို့တကနေဥဝဲတော်အဝဲတာကဆာယွာအသူမူဘောမူလအဝဲတာ the minister or angel လက်ကိုဒေါ်အကကထွေအော်လက်တာသမှုတဖလက်ဘတ်တဖလက်လက်အကေတော့ယွာဖို့တကဆဆုနေလောLe sasi pa plawe pe li hebri se dutte se vote si luni. You are podogane odo you are atu muwa mula the minister injo dile no. Hebri te de si luni de wada. Awati kele ni mi thala adu mata dito kumata kita pwa ata. Le pwa le agadini ba ta ta uki koki te pa agwata mi ba ha. Sa le amira mukok lu le kasa you are.အသူမူဘောမူလက်အကဲကဆာယွာအတမဖိုလက်သူဝိသကလူလက်ကမတ်ကူရာဒေါကဆာယွာအဖိုပဝနတာဖိုတကနီတဝဒကဆာယွာပါလောအလကမဆဝဒကဆာယွာအဖုံဖိုခွာကဆာယွာအပွားခူထကဆာယွာအတအုဖိုလဒါဥကီခော့ကီတဖာအဝတ်တမီပါဒါဥကီခော့ကီနီတဲလာယွာဖိုတကဒုနိမဝဒါကဆိုင်ရှုခရီတော့တူလိုဝဲတာကဆိုင်ရှုခရီအတမခေတကြီးရပပွေလာတောက်ကီခော့ကီကဆာတော့စုကိနာကီကဆိုင်ရှုခရီလအဝဲတာတနာဟေခေါပရတနာဟုလယွာကလူတာခေါပရတာဆိုစီအတမဆနေတဲ့လားယွာဖိုးတကလည်းတဲ့တပတော့နေယေရှုခရီတောက်ကီခော့ကီရနေတာမူအထူယလယေရှုခရီဟေတာမူအာအကလေလသွေတာကလိုလတာဂေဝလယွာဖိုးကတတိနီတော့တနီအတလည်းခေါပလို့အတဥကီခေါကီယိုနီပါကဆာယိုနီပါလောဝေဒါအစူတဘတေလအဝဲအမီဝေဒါအဖိုးမဖိုးခွာအပွားခူထဒေါ်အတဥဖို့လက်မြတ်သစ်ဖလာအမီမူခုတ်လလက်ကကွာထွေဝေဒါယွာဖုံဖိုးခွာအခုသားနေနကဲကဆာယွာဖိုးနေနနေမတမူအထူယလနောတာမူအထူယတပတော်လီခိပတော်တပတော်လတာဂေကိုတဲ့နူနဲ့တော့သတိတဖလာသာလာဟဲလဒအဝဲမူကလီလတာအလမီတာအဂလုဂလူအိုက်ဒခတာခိကစာတာအသိတဖနေဥဝဒလသာဂေဝဒောသာလာဟဲလကစာယွာလမီဒာသာလာမူခုကလူ the minister injured ဥဝဒနာဒီနဲ့ဆိုနေနမသိညာဝနာ the minister angel la mukoklo de gala again mukoklo la akwa thwena bamne hulane phale you are phomu phokwa de ga ba tu ga phane amukoklo la akwa thwe o ni odo o la ale de pulala phe owe de pulala no phale aphom phokwa de ga ni khida la apa odo seklo da la tasosi ga sala tasosi ga sa ta lo phlame ni phale you areအဖုံးဖို့ခွာရကနေအဝဲနဟုယွာဂလူထောက်တော့လဟခုတ်တကပါစစ်ကောနေ
အဝဲကလော့ဖလာဝဲပါလာကပေါ်နေတာလအတတိပဲလက်အမင်းနေတာလအမြမူခုတ်လူအိုဝဲဒါတော့ကစားရွာပါလဝဲဒါမူခုတ်လူစီဖာလကကွာထွေးရနအိုဝဲဒါလက်ကဒေါ်သဒေါ်လက်ဟဲမဆာလက်ချူဝီအော်လက်ဟီဆူနက်လေအော်လက်ကဒူစကူတာတော့အော်တော့အဝဲဒါတော့ကွာထွေးအော်နေလားဘာမလို့ခေါ်လဲနေရတော့တေဝဒါလအာယတလေခေါ်ဖလိုဘူးနော်တဘလကလာရေကဲဝဲသသမှုတဖလက်တော့ယမီပွားနော့သာဖိုတကကစားရွာအဖုံးဖိုကွာတလပွားနော့သာဖိုတကနဲ့အရေဒိုနေပွားနော့ခုပွားနော့ခုနဲ့မိဝတဘထွက်လဟော့ခုတဆုတလော့တော့အဝဲတလရေအတော့တဲဝဲပွားနော့သာလက်မိဝဲအင်းနမဲနေတမိဝဲတာနော့ခုဝဲပါနေတမိဝဲတာသသမှုဝဲပါသသမှုလက်ကစားရွာဥတုဖိုတာမူဝဲနေအဝဲမိဝဒကစားရွာအတာမစနာကိနမိဝဒစပီရစ်ပနောသအခုဒါနေလသဝိတကလိုဒီသောနောသအဝဒအပတော်လနကေဝရွာဖို့တကနေကတိညာဝဲရွာဖို့ကစားရွာပါလောဝဒပွမ်ဘာပွမ်ဘာမူဘဒာနေကွာကိလဟုတ်ခုထီခေါ်တဘီရတဘီတာလတော်တော်တော်ပဒုပပွားပါလောဝဒပွမ်ဘာမူဘဒာပကောစစ်ဖာဖဲနကောနော်ဂီခွိခွိတ911ဘကောသစ်ဖာဟဲဝဲနော်နလီထလီလိုနေကတိဘကောသစ်ဖာဖဲနဘာကောဘာခင်လူဝတာမချဘကောသစ်ဖာနေခဲမချွနာဒီနေသူနေနဲနကဲကဆာယွာဖိုဒကန်ဥဒဘကောလအမီမူခုတ်လတကလဒီမဲနေဥဖလာခီစီဒဆူနေကဆာယွာပါလလအကွာထွနာလာဝဲဥဝဲဒေါ်နာဒေါ်လာဝဲကဆိုလုံနာမိဂီလာဝဲကမတ်ကူဒါဒေါ်နာမိဂီနခုဒါနေယေနောင်ဆဒဝဲလยึดติญญาโนตะอตคุสุอปตอดิอสกตอนี่ดับบลคอลเลจดับบลคอลเลจเลนอกาโดยอีบุคอปูยะตะมุบากวาสเมวะดาอเวมุกลิมุละเฮบาวะดาอีบุคอปูละตะสิตะกตุตะอิโลสุเกอสกตอนี่เพลยะตะมุอตมุลละโตอดอสกตอนี่ยะปาลอยะตะละยะเฉตะละยะตะละเยเอดอมหาวะဝဒယသသမှုတော့ယသသမှုမိဟာတော့လေနော့ခွေရပူနေအဝဲကဝီပဲလားဖဲနဲ့အစိုးတန်းနေမူခုတ်ကလူတကလည်းယနာဟုကဆိုင်ကလူထားလေသောက်တချီတန်းနေတော့ယဒုနေတာလော်တီလေယမိကဆိုင်ရဖူလော့ကဆိုင်ရှုခရီအသွီတော့အညာနေဥကီခော့ခီယာတကီယာဘပွဲလော့ဖဲနေလော့ဖလာတော့တာလော့အဝဲဒါဓာတိလညာဒီတော့အဝဲဒါနော့ခိုဖီစစ်အတာတိနေအဝဲဘလော့ဝဲဒါတလယတသမှုအတချက်တဲ့ဒေါ်ဝဲဒေါ်သဒယာဒေါ်ဝဲမဆေယာဒေါ်ဝဲဟေရေပါယာအော်နေမိဝဒရေကကြတာလေခေါပလိုဖဲနီစကတနေခေါပလိုလေးရေတင်ညာနော့သအပတော်နော့သအတကုသူစပရိချယ်မစ်ဆရီစပရိချယ်ဒါမစ်အစကတဒီဘာခနေယသသမှုအတဘတ်ထွေရေနော့ခုဝနေယချုံးမှုကတတလလဘလကစားယွာရကကြီးရီထဲလေထဲလေရတချတဲ့လေရဲ့တော့မဟာဝရနခွေလည်းမရတလိတော့ရဲ့တော့လိသသမှုတဖက်ဟာတော့ချိုချိုလွတ်လွတ်စတဲ့ရမှုခုတ်ကလေးလေအဝဲအကွာထွေရနေချင်းတော့ဖဲကြပါတော့အဝဲလော့ဖလာတော့ဝဒရွာလာကပေါ်ဒီတော့အဒီချင်းလေရကတိပါဝတကပေါ်ဝဲဒီတော့ရကပတူဝဲရသသမှုအတချတဲ့ဖဲနဲ့ဆိုတော့နေရသသမှုလအဘထွေနခုနေရသလကတူဝဲဒေါ်ယဖုစေကောဝဲဒေါ်ယသဟမဝဲဖဲနေနေတာလကမဟာဝရလဟဲလက်တာလီတာလောလက်တာအဝရတာစီတာကတူလအမိဝဒတာတူဘခဘန်လောမာဂျေလပလဘာမနခုလနေကစားယွာပလနေယမူခုတ်လူတကလာအခွတ်ထွေယလအန်ဒေါ်သဒေယကစားယွာဥဒတာတူလေယောကစားယတဲ့ရလယသီနော်ယသသမှုဟာထချွချွလွလွတ်တော့အဝဲကစားယအတတူဝဲလက်အထီကျဝဲနဲ့အတရတက်ကလည်းဒီတော့ဒွတ်တာသစ်တမဟာကောတကြီးအကောနဲ့မူခုတ်လိုတကိုင်းနဲ့အဝဲထီဝဲလက်ဒွတ်တာကနေတခွတ်တရဘလော့ခောနဲ့အဝဲဒွနေတလည်းယခဆာတာအဝဲလူဘလော့ဝဲဒွတ်တာတလီတာလောနဲ့လောအခုသာနာစစ်ကောတဘလော့ခောလနဲ့တောက်မှုပူယေအဲ့တော့တဲ့ဝဲသာသမှုတဖလလအဝဲမေပါလေကွာဘာကွာစမဲဝဲတာဒူတာရလေအသာသမှုတာဒူတာရတဘလခေါအတမလာတို့လိုပါနေကဲကေခီလခေါတော့ကွာရဆုကဆိုင်ရောတော့ကဘာသူဖတ်တော့ကဟောဝဲအော်တော့အဝဲဒါကတူဘတာဝဲ
pela awa gala ta da sa si he lo la lu me gi ta sa si he cover me gi ta sa si ko to da lo yu a glu ta me gi agi a bala he ki tho we ni ta mi la ta sa si atama sa de gi ya po pwe ba the blocker ye he ye le tro bu no ye chi ba we ta da mu le he bu tho ba ra sa ni a ta kha do awa da a ta agi ba to ba pela ta bu ta ba sa ra ta blocker ni ye ti ba da lo ta ti le nya mu kho glu te de pha ne cha tha lo lo ki do pho lo a phi ba kho do he we da ta gi ta ba do pha ne a we ti ta he phri do gi pha ta si thop tr he me gi pha le ga sa yo a ki pa he ta ga so me gi a we ne ne pha le ye ti da wa ne ye te nya la ye do pwe da ga ne a mu kho glu lo po a ki ne kwa thwe a do he gi he ba a ta ta ho le a gi ba le du da e do အခုဒီဝဲဒုဒအဲ့တော့ဘလော့တာမူအတမန်နလတနီလတနီဒိဒါအဲ့တော့လိအဲ့တော့လော်နီယောနီလောအခုဒါနဲ့ယကဖာဒုနာတော့လီဆစီဒီဖလာဖဲလိဟေဘရီအဆဒိုတစီတာအဆဖိုခီနော်ဒါဝဒါတာအပူအဝဲနေမောအိုဒါတာတကေတာအပွားတမူနေတာပင်နော်တကေအဂီဒီအီလတနီအပူဘာတနနော်တသိညာဘတော့တူလိုကလူတဖာလောတဲ့ဒါသာသမှုတဖလလေအဲဘာသာသမှုလေအဒေါ်ပွဲအပူလေအဒေါ်ပွဲတကအဒေါ်ချိဝဒါလေမေတလတိလေတောက်ကြီးခော့ကေတော့အဝဲဘာသူဘာခဲလေဒေါ်ပွဲကတော့အဝဲတဲဝဲပြဝဲလကဆိုင်ကလူကထာနေဝေဝဲလောဒေါ်လာနော်ခိုစစ်ကလေတဆိုးကြီးအကလူအကလက်တော့ပွဲတကအသာသမွအတာတို့ထော်လက်ထော်ကိုတော့အတာစုလချော်လကိုတော့အတာဒေါ်သဒေါ်လာအဟိဖိုခဖိုကိုတော့အဝဒတာကခုကီယာတပိတဘလတလူအသာသမွမိကဒီအဝဲမင်းလေဟိဒိုဟိတဲဝဲတဲပြဝဲလဟော့ခုအတာတို့လက်ထော်ဒေါ်ဘာသူဖာချေဝဲမာချေဝဲလဟော့ခုအတာလိုမိကနေရေဝဲလောတဝဒအဂဒီဤလတနိအပူပတနောတသိညာဘတော်တူလိုကလူတဖာနေလောလတနိတဖသာသမှုတနောတသိညာဘတော်ကဆယွာကတေကတော်ဝဲမူခုတ်လူအဒိုမူခုတ်လူလဟခုနေစလအဝဲယွာသဆစီဟေမန္တလအပူလဟက်စုအဝဲတပတလောတခလယွာခေပဝဒကပူလေဩသကောနာမိဂီလေဘတ်ထူဖလနုဂောမိဂီကောနာလလတဆုဒကောင်စလီနာဟေကွေဖနာမိဂီဖဲလနမီတတလောဘလုဒနမီတတူလဝဲယွာမီအဲ့ဒောအောနာမူခိုတာထူဖလတာဆိုဝေတခတာထူဖလတခတာယာဘလာတခတာဒူရလထောတခလသာဂေဂောမိဂီလနသသမူတလေကလေမိဂီခါလကဟေနတာမူလာအဖောတနတာမန်မိဂီဒီယွာမီဆလဝဒါယွာမင်မာလာအယွာအသဆစီမင်မာလာအခေပွားတကအပူတော်ဟဲလန်အိုလဟဲဟာအိုတကတာမိဂီလေမဆနလတာအဝဒါဟော့ခုအတာလေမိဂီဒေါ်မတ်လေကတူရနလလော်တဲဆိုလကလီကလာမိဂီနမေတသလောပလူပါနေတာချိုကြီးလေပူနာသေးနမေသလိုလောပလူနေလက်နဲ့တသိညာပါနေမွတ်တနီလက်ဘာရာဒီဆူမိဂီမွတ်တနီလက်နဲ့ကတီလနပါအိုမိဂီနေပတ်တနနော်လအသလောပလိုနေမြစ်အတုလိုဝဲတာကဆယွာအသမတော်တုလိုဝဲတာကဆယွာအမူခုတ်လိုလဟော့ခုတ်လအမီနီရှယ်လကဆယွာအဲ့ဒော်လကလေမဆဝဲတာအဖိုးတကအတတော်ရလထောကဆယွာအဲ့ဒော်လကလေမဆအဖိုးတကအတပါသူပါတာကတို့နေမတာရပလားကဆယွာလအဲ့ဒော်လမဆအဖိုးတကအတမူလလခဆူညာကိုအိုတော်အဝဲတာအဝဲတမန်ကိုအိုတော်အအတောမူလအပတော်တော်သုရအတောမူလဩတော်တပိတဘတာဒသဒခုဒတာသို့ကြီးလဟိဖခဖူအခုတည်းလဟခုတပတိကဆယောပါလဝဲအတပအတောဖူအဒိုအခေပွားအဝဲအတမစစီမီလမရလအခေပွားကအတစီတဲလောမီလကဝနာမီလဟေဂေဘာနာဖနဲ့ဆက်တော်နေနေစကနလန်ဩတော်ယွာတလနတရလမလွန်တဘာထိကဖတဘလခေါနေနဘာထိပနဒုတာလောနတဒုနေတာဆဘဒီတော့နကဒုနေတာဆတဘလခေါနေကဆိုင်ဝဟဲလနီရှလမူခုတ်လူတကာကတိလကဲဟိဂေဘာနာလကဲမဆနာနမီတာလောပလူတော့အဝနမီနတူလူဝဲလက်နဲ့တသိညာပါနေမီနတူလူဝဲဒါကဆိုင်ရအမူခုတ်လူလကဆိုင်ရကတဲ့ကတော်တာလကတဲ့ကတော်တာလနဝနေလောအခုဒါနေမူခုတ်လူနေရှတဘလခေါမူခုတ်လူတာလကဆိုင်ရပါလို့ဝဲ
la awe kasai wa he o tani pawa ta le kemasa wada kasai wa akhe pwa ka do da kasai akhe pwa kemasa kwa da kasai wa tau pho kasai ya tata khu so mi gi ni ya da te wada awe ke he we the block ka ke blue le ta le awe da pa kinyo ti the block ka pwa do da ko kia ka thulo da ki ilo da lo basana ki let the tugla bune mukok lo he blue letter la pa po khar ga dot po khadi badi badi da di to ke he cover wa do ko kia he nu la letter bus da ni ge mu ra da a he ge ba wa do ko kia pela he ge ba wa do ko kia wi ni a wa ba do ko kia ni bla ba ta hu ta pho bla ba ge ba da ta ri ta ba so da look the planet of ni pa ke nyo ta ga la a he ge ba da lo ma la mi nya ni lo Salamia Kasaya Pala Mukok Luka Masawe, Kasayua, a Pumpuqua, Tata Mu, Kasayua, Tata Kugso, Kasay Shukri, a Bomuta Dutra Leto, Dog, Kasayua, Kasayua Pala Weda, Hoku La Mira, Tatura Migi, Dog, Tau Pumigini, Penya Sotoni, Mukok Lula Mia Kasayua, a Cape Watipa, the Minister Angel, Gheplu Leta Thinny Law. A Kudane, Talayera Tewera. Mukoklu ne dito naka tinya o naka tinya wen mukoklu do naka matkura la no mukoklu ne tao poka matkura mukoklu do na tata khu sok matkura mukoklu ne naka ba he o khwe do na naka ba mi pwala apli ywa ta pli ywa ne mi ba ta dong na ka sa ywa do ta yu yo ka sa ywa ta phi ta ma ta yu yo ka sa ywa ka lu Pelan me dogna we ka sa yu ada yu yo ka sa yu aklu ni pheni ne the minister ajo lenata ta khu ko so a lenata pho wan ne mukho klo la che ta lenata pho pu ne awe ke he ma ta ko ra na pathi ba le lisa si lo li bu ne so mu se ma ta ko ra do mukho klo so yushu ma ta ko ra mukho klo la kabla mukho klo te ga ata he so we ta ka so le so yushu ko da ne we yi ru ho lo po do kasa yu a khe pwa la ta me klik kia le ni lo we yu ko do a we da po mu de ga la mi na pwa la sa o de kasa yu o do no ra kha la mi we da ata tu lo we da mu kho klo khi ga ho do tu lo we mu kho klo khi ga ne le mu du le kasa yu a ata de ta kle a we e do ba we kasa yu a de ga a we na hu ba we kasa yu a de tu lo we do na ni na we da yehowa kasa yu a la na hu ti we la ami ka sa ywa la awe do the do we apwa kl apwa ho mu ho dan a ta chane we ho dan ne pen as da ne mu kho klo de ga la hesa ta ka so la awe so yu shu ni yi ru ho awe a kho du la a to ga we da we le pa yi shu la po ka le kho su ko ta si pa ne lo po we da ne la a ko da ne la na ta mu pu la awe na ta ma ka sa ya ta phi ta ma ye chi ba la mukoglune awara patte wera ba masna ki ye ye ta le khopro experience la mukoglule amad goda do awara tata khu so le kasa ya tu thaw wada la taw pho la mi na kasa siyo taw pho la akhi apwa daga pu ne yati ala mukoglu he ma ta goda do ya masa du da ne edo he blo wada yeta rilo mulo do mukoglu ta na hu mukoglu mege ta thi mukoglu le kle bo bo na ke awe te se ko ne kasa ya molo o kasa ya pa lo ne awe kwa thwe we do ma ta ko da la age te ba mun ko le ne thaw bo phela ta du ta ya mege le ta thi le nya mege ta mi mo mege ne kasa ya mukoglu le ye te nya a mi ma mun ko le mukoglu le mi he ma ta ko da do na la ta thi le nya le ta mi mo la na miwada pa natakala na ba thole no solan na tata chokumo na gna hu aglu na kdo ne ba wa ta glu la so tata wi mege ne ka ba hewe learn not ta atati la nya meme record ne la invo melody dana hu do meme record ne la awada ta mi mo ne lo yati ba do yele khopro ba yele ye no sala ta ti la nya la ta mi mo mege tami mo me gine the blower the club milo ba do ye ba tu pa ye khiweda kasasiyo tata khu so taw pho yi mo kasaywa akhe pwala the minister ijo ge ma ta ko da
ye edo tinya aro da le ta gi go mam no ko la ne mi ta na po ta gi go ba ne mu ko klo sik ko de lo phla ro ta le ne ta thi le nya do ne ta mi mo do de he lo phla ta le ta na hu in vo me ge so me ge melody me ge ni ba mam no ko la ne na ga ba he o khwe na ga ba phyu thi le na ta ta so ko mo do na ga ba awara plewada na spirit ni resti do ubwe ubwala pa in me de gai ni kdo ni mata kha kha la spiritual role no ta la ta gi wo ne me ple odor ne me ubwe ubwada ne kna thi da ni phane ne mukho glu ni ke he te ta ko la na ke he ka tu la na mya kha ni ke he la ta thi la nya mya kha ne phela na so re kha ne ne spirit ni awe ke he la ta mi mo te ko da ne do mukho glu de ga la ka sa yo ha pa lo ni na le ni mi yo pho ni ne ga ba ti nya sik ko mi ko da ye ti nya wa da ye mukho glu mi ye ti nya wa ta ta khu so we a mukho glu mi le he mat ko ra ta ta khu so we the blower ye ba le ko blo we spray we ta gi wa le negative la he el te wa da ye ta ba thwe da ka sa yo le ta gi wa do le ta ta mu ta le kle kha ni de khlo ye mi ba do ye khi we mukho glu la amma ta ko ra do ta u pho minister angel a khu da le ta mi mau ne ye chi ba la ta wa ne ta a wa ne he wa le pa da chu khi chu li he lu ge ta do e do he ma ha wa we ye ta le kle e do blo we ye ta u mu e do a we pa kha we da ka sa yu a a ta re ta kle ta kha le ye ta u mu pu phe ne sa do ne ye ko ro we da ma da ka le michael mikela awe he phlara le yiminya awe chati weda ye korawada awe ta ta khu so amukho glu da awe chati weda a ta ole lem suwa weda pataga ki go chati ge pataga kop suna kele ta oni bata chati ha do phane sa ta ni ye korawada gabriela gabriela de mi na mukho glu la asweta ka solo no mari o he so weda ta ka solo awe ka sa yua ka atare taklele phukwa sai shukri ke uplera leno mari kaba dodo le tasoshi yekora do awe he plara do awe he do pe ga we ta a akobu phane ne awe yithile ye no ta le yita mimo bu ne ta ola akamati taya akablo yita mu do kablo we yita mana phot ne a sho we do mukok lu ma che ya do do ta do we ya do ni ta lo yoh ne lo ime a khu da ne letter ge di ine ne ke ka sa yua a pho da ga no ka sa ya ka khu tha na li la ka phu na la ne ka te ta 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 khu ko so mi to ne ka a we da ba thu pha la pwa su pa sa go ne ka ho ro ta wi ta na no do ne ka do ni ta la ta la ta thi ka pha lene ta o pho wo lene pho pho kwa kone ne me ti nya we no u do no mu kho klu de ga ne ge ti nya di le phe le ne ba thu ba ne si blu ka sa yo la pa sa yo ta blu do ma la ye mu kho klu ne de ne ta la yi pho kho pho ye mu kho klu ne kwa thwa yi pho pho kwa do phe le ne me u do spiritual warfare ta di ta ya la ta gi wo kha ne ta blu do ma ne ple la no mu kho klu le la a we da a u do ya la အမေရေမှုခုတ်လို့တကလားအဝဲဒွနေတားလေရောနမိရတော့ဟေတာကလူပဲလနခွန်တတိပါပါတဲ့လေနနတာမေခလီမေတော်ထားလက်တာကိကောနမိတတိပါလက်သလဂလီကလူတတ်တယ်လစပီချာရနေမှုခုတ်လို့တကလားကစားရပါလို့နေနာနေအဝဲဒွနေတားလနခေါ်တော့အဝဲကွာထွဲဝဲခေါပလနေဟေအတခွေရရတော့အဝဲနကွာရလနပါအိုလနလူဝနပါတာမဆဒါအဝဲမေပါလကစတာကစောလနခေါ်နေလားအမေအခုတာနေအဝဲဒေါက်တာနရီဝိနေရတော့တေဝဒလာအဝဒနကတိညာဝဒနမှုခုတ်ကလူတကလာအကွာထွဲနာကောနေနကပမဒီလေတဲ့နေနကေယောဖုန်နဘတိညာလေနိုးတော့နမှုခုတ်ကလူပဆုကေနာကေနာဖိုကောကတဲ့ခင်းနေနကပဟေယတာခွေတရဖဲလနဲ့ဘာထုဖမေကြီးဖဲလနဲ့ကတူတာကလူလက်တနာမိကြီးဖဲလနဲ့အော်လော်တာမိကြီးလက်သစစီတလော့ဖလာစာစီတမဆလက်သစစီအဝဲသူအဝဲနတာကတူသူအဝဲနဆုနခသူအဝဲဒါအဝဒနတာလေကလေလနမတ်ကူရဒကဆာယမိကနေနကဘာထောဘူနေယေထောလကဆာယပလနိနာနမိယေထောနေမတေတေနေတသိညာအမိဘဆနာကိနေအဝကမတ်ကူရနာ
နော်နမီအဲ့ဒါတေညာနမူခော့ကလို့အမီနေဒတ်တီနေနကဘာနမိုင်းနတာတာဆုံမုန်ကဘာကဆောဒေါ်နကဘာအိုဘွေအိုဘွားဒေါ်အိုဘွေရက်စတီလနတာတာဆုံမုဒေါ်ခွေအောခွေကဆာယွာဒေါ်ပလေအောဖဲနေနေနမီနုလလသတာဒေါ်အဝဲကဲကတူရနဘလော့ကဲလေတာတာဝီတဘလော့ခေါ်ပါတော့နော်နဲဘီလော်မြနာဟူတာတာဝီသောတာဝနေတမီအဝဲဒါတာတာဝီအဝဲတာတာဝီလမူခိုပါမူခိုကလအဆောင်ဟဲအဟဲတာဝီဒါဟဲအဝဲအော်ရဝဲနော်တာဒီသနကနာဟူအဝဲသိဖြစ်ရမှာအဆောင်ဒါတာတာဝီနော်တဘလော့ခေါ်နေလမဲလိုဒီတာကလူတဖလက်ဖလက်နေငကတူနေမှာဖဲလာအဝဲဒါနဘတ်လေခေါ်ပြရတဲ့ခါဖဲလနဲ့လေတာတကခါဖဲလနဘာသူဖမိကြီးတမိလတဆစီခဲလပါတဆစီကမဆရနာကိနတလပလာကစားယူရတယ်ယူရလာမြေတဆစီကစားတယ်ဒေါ်မဆနာကိနလအဝဒမူခိုခီထထကခောမူခိုတကထထနေဒီတော့ငကတိညာတာအလဒူဒါနကမနောဒီတော့ငကတိညာမနတာအဒဘလသအတိတဖအတခူတဘလအတလီတလောဝနေကစားပါလသလမေမူခိုကလူစေတဖနေအဝဒငကဘဟေအခွေလငကနာဟူအနမရနာဟူအဝဲဟက်တဲနာနေအဝဲကဟဲဝလနနသာအတဘူတာဘောလနရက်စတေလယူခတိမီယာသေသဘလခနနူလဒါထုကဖနဘာထုပါနကပလောပါကိုဖဲလနဩလသနနောဒီနလောမိုင်လဟခိုဒီနကပလောပါချရရနကပါရကဒါနကပနကတူပါတဲ့သောပါကျူပအဝဲတာပွာအဒီစီလဟက်ကဘနာမီနကတူပါတဲ့သောအဝဲကဟဲချထလနကပါတော့နချူကီကထမီဒါနကကဖောရမီအဝဲနေမူခုတ်လနမူခုတ်လဒါမူခုတ်လလအမတ်ကွာရနာအဝဲနေနေခီတီတီနေမိဝဒာတာအဝဲဒါနာဟူမူခုတ်လဒါတာဘလဝမူခုတ်လဟဲမတ်ကွာရနာတာတီတီနေအဝဲနကတီမူခုတ်လနကတိညာနမူခုတ်လအမီနေကဲဟဲဝလတချီလညာလနနတာမီကလီအော်ရတီပမ္ပုကိုလကြီးတီဝဒာယတိညာရယမှုခုတ်လအမီလေဖလဲယဘာတိဖမိကေယအိုပွေအိုဘမိကေတော့ယနတာမီကလီဖလဲတဘလခကဆာယွာတသီအဝဲအဲ့တော့မာရတော့ဟဲအော်ရတာဆက်တော့နေယတိညာမှုခုတ်လတကဟဲတေရတော့ယာလတဥသာဒီတော့ယတိညာချစ်ကောယတိညာစစ်ကောအမီနေလောလေတာမူပူရတဲ့ညာဝမူခုတ်လူတကလာအမီနမီရာဖာယိုတာယာဘလာမူခုတ်လူဘမ်နခိုလနဲ့ယဆိုတကပန်နထဘိုနေကစရာသို့လိုရလဘခလဆုဆုတဖလအဝဲအတပသုပသာကစရာသို့လိုရလယဆိုယတာလေကလေတာဒူတယာဒေါ်ဒီတော့ယကမချေယဆိုတာတမူဝยินนลละซอวุละยกจาดาวะยซุนิตบข่อยกะปลัวดิดาตาชูตาชาตาอัจฉาดุมาดิดออวะดายลุบะตายาบลาตบข่อยเนเพลอวะดายออุบวยอุบวดอยรีลาดอยคีเวยัวอะตาซอซิกมาเซบลข่อยเนยคีเวยมุคกลุละกะเฮฮิเกบาลบข่อยเนตากะลุละเมโลดีเนทอบุเฮราฟายูราฟายูมุคกลุละอซอတာယာဘလာမင်္ဂလာတာယာဘလာတဲ့တမိထလည်းနော့ခုတာယာဘလာပါအိုခုတော့ဆိုတပသူပတာစိပစာဘာချူဘာချာလတာတူဘာခောဘာတာလည်းခောဖလိုတာတမိတဘဲတော့ဒူဒက်နူလော်လဆွီတီတာယာဘလာလတပသူပတာတော့တာယာဘလာလည်းနော့သာယသိညာတာယာဘလာနဲ့ကဆာယွာအဲ့တော်ဝဒလည်းယွာဖိုရကနဲ့တော့ဒိုနေပါတာယွာတာယာဘလာတမိတက်ချာခလိုလေယသိညာဝဲRafa your angel ne thobo block hole you so me ba le couple we ta dit ta ya le khan thobo yokoro da we have our cover gear the block hole le marala hoku le mi wa da mukhu klu le ka sai ya ne edo do the do ya le ta si ta tu me ge le ta so lo ne lo me ime aku ta ne ne ke ka sai ya a bwa khu thu ka sai ya ke bwa ne le sa si lo li pu ka sai ya a ka lu ma ta ko ra do so mu se so you shu so ilia levela so ilia badena na isibila spirit mege mukoklo hemat kurado so alisha pela suri atupo gehedu weda awada pa issue la po gehedu weda so alisha doka hethoda we so alisha asagto mege ni mukoklo lopla ta likha mi u
ne suri atu po aku dale ta alo alo atol ke sai shukri sarham ma wata ta khu so amit to sa to ne mugo glu hello phara ta phele yishu dobla ta le ti wi do ta so si shala pa mugo na le ke du ta o phele du ta wi do ta li so head block do we man ne ta li so ne mugo glu sarham ma ta ko ta do he he ba do he he ba du ne la awele ba tu phale ki te se mi na me ke mugo glu he he ba အခုဒါနဲ့နဲ့ကဲလက်ကဆိုင်ရဖို့ကဆိုင်ရတကကြီးထဲလေနပတကကြီးထဲလေအဲ့နာထဲလေအဝပနာလည်းဟိဖို့ခဖို့နမတိညာနိဟိဖို့ခဖို့နပတာအင်းနိနပတာအလောနပတာရတက်လေနမတူလို့နိငကတိညာဒဋ္ဌိနိငကတိညာနမုခကလလကဒောဒနာလကလေတဘွေတဘလို့တဘွေကဒိုနေတာလကလေတဘွေတဘွေကမဆနာကချိုးဝင်နာလကလေတဘွေတဘွေနိလောကဲလဟခုမုခကလသိကဲလောဖလာရသလားtagiwa leneta mimol don datilinyate to blocka ke hello fly le no ta mikli orate da phale ne mitinya mukoglu matkwa naline khe kasaywa do te takota do le ne ero tinya ami awe ke he te takwa na le ke tinya na le mini ke ba mi ne brain ne na sara chomu ke ba clear me wine ne ke ba rest obwe obwa to blocka de he te na le melody takalula inawa gele datilinya getena ti arke na we hete kwa datilinya na ta mimo aku da ne gasa ywa dagai eddo wedala naka do thole thole suwi taklu do pano ko budaga ne gdo so wedo klo phara ywa la po po threda lo hokku do nisha aku ne tulo gasa ywa atakheta po mukho klo la gasa ywa palanina na pa ta ewe နမတူလုံးမစ္စရာမတ်ကွာနေနေကတိပါဝဲနပါတကကြီးဝေထဲလေလနဝနေလလန်တောက်ဖို့ဘူးလန်ဟိဖို့ခေါ်ဖို့ဘူးလန်သာသမတလေအာမေမောဆိုင်ရကဆိုရကလူထလာဒေါက်တာနရီဝေလေဘေဂေဘလာတလာနေကတိညာနမှုခုကလလအကွာထွဲ့နာဒီလေ How do you know your God angel အာမေဟာလေလုယာ